မင်္ဂလာပါအားလုံးပဲ hallelujah အားလုံးနဲ့ဒီနေ့မှာကျွန်တော်တို့တွေ့ရတဲ့အတွက်အထူးဝမ်းသာတယ်တို့အားလုံးဖျားသခင်ရဲ့ငြိမ်သက်ခြင်းနဲ့ကောင်းမြတ်ခြင်းဗိသိက်ခြင်းကိုခံစားရပါစေဒီနေ့မနက်ခင်းဟာတန်ရှင်သောဝိညာဉ်တော်အထူးအံ့ဖွယ်လှုပ်ရှားမဲ့အချိန်ဖြစ်ပါတယ်ဒီမနက်ခင်းမှာသင်ကောင်းကြီးရမယ်ကိုယ့်ကိုပြောပါဦးငါကောင်းကြီးရမယ်ဒီနေ့မှာ hallelujah ကြည်ကြဲလေးကိုယ့်ကိုပြောပါကိုရှိတဲ့နေရာနဲ့ကြည်ကြဲလေးပြောပါဒီနေ့ငါကောင်းကြီးရမယ်ဒီနေ့ကငါကောင်းကြီးရမယ်နေ့ဖြစ်တယ်ဒီနေ့ကငါဖယားသခင်ရဲ့လက်တော်ကိုမြင်ရမယ့်နေ့ဖြစ်တယ်။ဒီနေ့ကငါဖယားသခင်ထောက်ပံ့ခြင်းကိုမြင်ရမယ့်နေ့ဖြစ်တယ်။ထပ်ပြီးပြောပါဦး။ဒီနေ့ကငါတိုးပွားမယ့်နေ့ဖြစ်တယ်။ဒီနေ့ကငါငွေကြီးတိုးပွားမယ့်နေ့ဖြစ်တယ်။ဒီနေ့ကငါရဲ့အရေးချင်းတွေတိုးတက်မယ့်နေ့ဖြစ်တယ်။ဒီနေ့ကငါဖယားကောင်းမြတ်ခြင်းတွေကိုတိုးပြီးခံစားမယ့်နေ့ဖြစ်တယ်။ဘိသိက်ခြင်းကိုတိုးပြီးခံစားမယ့်နေ့ဖြစ်တယ်။ဘိသိက်ခြင်းကိုတိုးပြီးမြင်ရမယ့်နေ့ဖြစ်တယ်။မိမိကိုယ်ကိုဝန်ခံပါ။ဟာလေလုယာ။ဟာလေလုယာ။ဝင့်ကန်သွားတဲ့သူတယောက်ချင်းစီတိုင်းအတ္တတာပေါ်မှာဘုရားရှင်အထူးပဲကောင်းချီးပေးပါစေ။ဘုရားရှင်ဟာသိတ်ကောင်းမြတ်ပါလေ။ဘုရားရှင်ဟာသိတ်ကောင်းမြတ်တယ်။အဲဒီကာလမှာဘုရားကောင်းမြတ်ခြင်းဘုရားရဲ့မျက်မှောက်တော်ဘုရားရဲ့နှုတ်ကပတ်တော်ထဲမှာသွားတဲ့သူကတော့အပူချိန်ရောက်ကြောင်းတော့မသိရပါဘူး။ဘဝမှာလောကကြီးဘာဖြစ်နေလဲ။ဘုရားနဲ့သွားတဲ့အခါမှာသင်ရဲ့လေဒုကလောကမှာကြုံနေရတဲ့လေဒုနဲ့လုံးဝမတူတော့။သင်ရဲ့လေဒုကကိုယ်ပိုင်လေဒုဖြစ်နေတာ။ကိုယ်ပိုင် atmosphere is really ကိုဘုရားသခင်ကဂန္ဓာယတော်ထဲမှာနှစ်40ခေါ်သွားတဲ့အချိန်မှာအဲ့ဂန္ဓာယတော်ထဲမှာနေ့ဆိုရင်ဘုရားကမိုးတိမ်နဲ့သူတို့လမ်းပြတယ်ညဆိုရင်မီးတိုင်နဲ့လမ်းပြတယ်မိုးတိမ်လို့ဘာဖြစ်လို့ဘုရားကနေ့မှာပေးတယ်လဲနေ့ခင်းဘက်ကတဲဂန္ဓာယကြီးကပူတယ်ဘုရားကအဲ့အချိန်မှာမိုးတိမ်နဲ့သူတို့ကိုအေးချမ်းစေတယ်ဘုရားကမိုးတိမ်နဲ့သူတို့ကိုအပူချိန်ယောက်ျောင်းကိုမတိဖို့ကာကွယ်ပေးတယ်။ညအချိန်မှာဂန္ဓာယကြီးကအရန်အေးတယ်။အဲအေးတဲ့နေရာမှာဘုရားကအေးလို့အေးမှန်မသိနိုင်အောင်ဘုရားကမီးတိုင်နဲ့သူတို့ကိုမားစားတယ်။လမ်းပြတယ်။အစ္စရေးတွေကဂန္ဓာယတော်ရဲ့အပူချိန်ဂန္ဓာယကြီးရဲ့အေးတံကိုသူတို့မခံရအောင်။သူတို့ကကိုယ်ပိုင်လေဒုနဲ့အသက်ရှင်တော်သူတွေဖြစ်တယ်။ကိုယ့်ကိုယ်ကိုပြောပါဦးငါကိုယ်ပိုင်လေဒုနဲ့နေတော်သူဖြစ်တယ်။တဲ့မှာကိုယ်ပိုင် atmosphere ရှိတယ်။တင်ဟာကိုယ်ပိုင်လေဒုနဲ့သွားနေတော်သူဖြစ်တယ်။တင်ရဲ့လေဒုဟာဖရားမျက်မှောက်တော်။တင်ရဲ့လေဒုဟာဖရားရဲ့ဘုန်းတော်ဖြစ်တယ်။ဘုန်းတော်ဟာတင်ရဲ့လေဒုဖြစ်တယ်။တင်အခုရှိနေတာဘုန်းတော်ထဲမှာပဲ။တင်ရဲ့ဒီမြေကြီးမှာရှိတယ်ဒါပေမဲ့ဘုန်းတော်ကအစ်တနာမှာပတ်လည်ဝိုင်းနေတယ်။ဒါကြောင့်မလို့အာဒံနဲ့အေဝါကအေဒင်ဥယျာဉ်ထဲမှာနေစဉ်ကာလသူတို့ကဘုန်းတော်ထဲမှာနေခဲ့ကြတာ။ဘုံတော်ထဲမှာနေလို့တို့အဝိမရှိလို့မရှိမှန်းတော့တို့မသိရအောင်လူတွေလည်းတို့အဝိချီးစီရှိတာဘယ်သူမှမတွေ့ရအောင်အာဒံနဲ့အေဝါကတို့လင်မယားနှစ်ဦးပင်လျင်အဝိချီးစီရှိတာမမြင်ဘူးဆိုတော့ဘုံတော်ကတို့ကိုကာထားပြီးတာဘုံတော်ကတို့ရဲ့အရှက်ကွဲခြင်းတွေကိုကာကွယ်ထားပြီးတာသင်ဘဝကြီးကသင်အရှက်ကွဲခြင်းအလုံးဖခင်ကဘုံတော်နဲ့ကာကွယ်ထားပြီးတယ်သင်ကိုကြည့်ရင်အဝိချီးစီရှိတာမမြင်ရအောင်သင်ကိုကြည့်ရင်ဗလာနတ်တိဖြစ်တာမမြင်ရအောင်တင့်ကိုကြည့်ရင်အစင်းတံတံမရှိတာမမြင်ရအောင်တင့်ကိုကြည့်ရင်လွတ်လပ်လာဟာဖြစ်တာမမြင်ရအောင်ဘုံတော်ပဲတွေ့ရမယ်တင့်ရဲ့ပတ်လည်မှာနှီးတိုင်းဝိုင်းနာတာသာဝရဘုရားရဲ့ဘုံတော်ဖြစ်ပါတယ်အဲ့ဒီဘုံတော်ထဲမှာကျမ်းမာခြင်းရှိတယ်အဲ့ဘုံတော်ထဲမှာကြွယ်ဝခြင်းရှိတယ်အဲ့ဘုံတော်ထဲမှာဝမ်းမြောက်ခြင်းရှိတယ်ဘုရားသခင်ရဲ့နိုင်ငံတော်ကြီးတဲ့အစားအသောက်နိုင်မတည်တဲ့ဘုရားသခင်ရဲ့နိုင်ငံတော်သည်တန်ရှင်းသောဝိညာဉ်တော်အားဖြင့်ခံရသောဝမ်းမြောက်ခြင်း၌တည်တယ်။ဘုံတော်ထဲမှာဝမ်းမြောက်ခြင်းရှိတယ်။လောကလူတွေမခံမနိုင်တဲ့ဝမ်းမြောက်ခြင်းလောကလူတွေအပြေရှာလို့မရတဲ့ဝမ်းမြောက်ခြင်းဟာကျွန်တော်တို့ရဲ့အထဲထဲမှာကျင်းပနေတယ်။ကျွန်တော်တို့ပတ်လည်မှာဝိုင်းနာတယ်။ဘုံတော်ထဲမှာယောဂါမရှိဘူး။ဘုံတော်ထဲမှာအိုခြင်းတွေနာခြင်းတွေမရှိဘူး။ဘာဖြစ်လို့လဲဘုံတော်ထဲမှာအချိန်မရှိဘူး။တင်ဟာမအိုသွားဘူး။ဘုံတော်ထဲမှာယောဂါမရှိဘူး။ကောင်းကင်ကိုတင်သွားရင်တင်ဟာယောဂါမခံစားရတော့ဘူး။တင်အခုနေနေတာမြေကြီးပေါ်မှာကောင်းကင်နေနမိတ်နဲ့နေနေတာ။ကောင်းကင်လေထုနဲ့တင်နေတာ။ကောင်းကင်လေထုကိုဘုံတော်လို့ခေါ်တယ်။ glory လို့ခေါ်တယ်။ကောင်းကင်လေထု။တင်အခုချိန်ကောင်းကင်ရောက်ရင်အရင်ဆုံးရမယ့် atmosphere က glory ဖြစ်တယ်။ glory ဆိုတာဖယားသခင်ရှိတဲ့ atmosphere သင်ဟာဖယားသခင်တင့်အဲထဲမှာခြင်းဝတ်တယ်သင်ရဲ့ atmosphere က glory ဖြစ်တယ်ဘုန်းတော်ဖြစ်တယ်ဟုတ်ဆိုခရစ်တော်ကတန်ရှင်းသောဝိညာဉ်တော်အားဖြင့်တင့်အဲထဲမှာခြင်းဝတ်လို့ဘုန်းတော်ဟာသင်ပတ်ပတ်လည်မှာ
wine tare. Think who yawn need a nepe, a penne belle. A can't that machine a nepe. Bon noma, a can't that machine. Think who she need a neaha, a can't that me. Nene me pipare. A young piata king a papiole. Tenuha, a say a tau tazy tato, a say a tauku. Tau sign in alma, be upa neck in lode. A bon no, she didn't nepe. They are bon no ne wavy, nyamout on a wavy dot. Tejendiarigo, Dwaramasane, the Kate Wali. But bone on it, a yan nika lone yama. Tejeniga, Mosuna nobu. Yogariam Osuna nobu. Ludigo tasty nine. Yogari la, Pietanari la, Tingo Malamun I know. Yamtimboama, Pietanam Shia. She now ma pushing yaw down the Macayao. Tejendia them also yaw. Yoga them also yaw. Temboama, Jamajin, she name, Pajamnesro, Piatkin, Bono, Jumpy Body. Hallelujah. America, my she is CID by Athenoga. Do ye Atheno ye, Nename, Papa Lea, Cancer Free Zone, Lugina. Eddie go Lara, my Luria Jamma, ain't Nename tell Wellane, Yoga Machido, Pablo, Eddie Nepe, Hapono, Ramoni. Temi dazu Apono, Ramoni. Te a Hapono, Ramoni, Shakalaba Sintalabaya, Iraba Kotoraba Shantalabaya. Hallelujah. Tashino winning on Loshani. Hello, Tia, Papa Lema, Paya Bono, ne Winare. Pay Yoga, ma, Manina in any apide. Pay Nasoma, Manina in any apide. Bono, enemy. Ye sugar, Cardrap, you go, Marco, Kanji, Nama, Jaldoareka, Nasoga, Naso Sweni, the Lua Labi, Yeshu, Ladride. Genorogo, a chap, you go, Manin to Manetrodi, Yeshu, Jaula, and Dimasani Lumiaro, Yeshu, Shida Yama, Nasori, Manina, Mu, Ye Paya, Bono, Shida Yama, Shogari, Manina, Mu, Naso, Manina, Mu, Winnie Zori, Manina, Mu, Mau, my dear, Maluamo, Nibu, Amingalari, Manina, Mu, the King Yeshu, Naman, a trap. They are Lumia Dodu Pide, they are Jama Dodu Pide, they hung witches, I am Gonzado Pide, they are Twila, Mamashu, Say a Jenema Demashu. They are Gonzare, they are Jamare. Tara Pia Bono Jampede, Piashengo, Lako di Aya by a shit in Yanni Chimama. Hallelujah, hallelujah. Ramaka Satalabaya. Ikaraba Shamdabalaba, Hitolobo Santalabaya. Ikandalabaya, Orabaka Santalabaya. Jamama, Rabaka Santa. Bono and Leo Shushaiba. The Chado Bathers Ganes Sudan Jambale. Then Bono Ledu de Matin Duanida. เตยอ่ะเม็ดหมอกโดเรมาตั๋วนี่ล่ะตะบาจ้างษาเรมาตะมะฮ้องกาละมายิปรอฮิมิงกะตะนิดมาตะจิงอภิพยานี่ฮีบรูปยักกระไรเนี่ยပြောရင်တိရှရိလ၁၀ရက်နေ့မှာအပြစ်ဖြေရာနေ့မှာအတန်ရှင်ဆုံးဌာနတည်သူဝင်တယ်အဲ့ဒီရပဲဝင်တယ်အဲ့ဒီအတန်ရှင်ဆုံးဌာနဟာပရိညင်တိတ္တာရှိတဲ့အခန်းဖြစ်တယ်အဲ့ဒီနေရာကလူတိုင်းမရောက်နိုင်အောင် အပြင်းကတန်ရှင်းရဌာနမှာကပရိညင်တတ္တာမရှိဘူး။ဒါပေမဲ့ရွှေမီးကုံရှိတယ်။အဲရွှေမီးကုံကစီအမြဲဖြစ်ရတယ်။အဲ့ဒီမီးကအမြဲလင်းတဲ့အတွက်အဲ့ဒီတန်ရှင်းရဌာနရွှေမီးကုံအလင်းနဲ့ထွန်းလင်းတဲ့နေပဲဖြစ်တယ်။ဒါပေမဲ့တန်ရှင်းရဌာနရဲ့အပြင်းမှာကြတော့သူကတဲတော်ဝင်းလို့ခေါ်တယ်။တဲတော်ဝင်းကြီး။အဲ့ဝင်းကြီးကြောင့်နေရဲ့အလင်းရောင်နဲ့ထွန်းလင်းတဲ့ အဲ့အတန်ရှင်းဆုံးဌာနကနေအလင်းလည်းမရှိဘူးရွှေမီးကုံစီမီးရဲ့အလင်းလည်းမရှိဘူးဘာနဲ့လင်းလဲဆိုတော့ဘုံတော်နဲ့လင်းတယ်မမောင်ဘူးလင်းတယ်ဘာရှိလို့လဲဆိုတော့အတန်ရှင်းဆုံးဌာနဘုံတော်ရှိတယ်ယေဘုရောဟိမင်းကအဲ့ဘုံတော်ရှိတဲ့အခန်းထဲကိုတနှစ်ကိုတစ်ချိန်သူရောက်တယ်ဘုရားသခင်ဟာအဲ့ဒီနေရာကိုအမြဲတမ်းဆင်းလာတယ်ပရိညင်တတ္တာရှိတဲ့နေရာကိုဘုရားသခင်အမြဲတမ်းဖျားခင်ကအဲ
ဖယားသခင်နဲ့ဘာစကားနဲ့ပြောလဲဆိုရင်ဒါဂျူးတွေရဲ့ history မှာရှိတယ်သူတို့ရဲ့သူတို့ရဲ့ဒီစာအုပ်တွေမှာဒီမှာတစ်နှစ်တစ်ချိန်သူတို့ဘာစကားနဲ့ပြောရလဲဆိုရင်ဖယားသခင်ရဲ့ဘာသာစကားဖယားသခင်ရဲ့ language သူတို့အဲ့မှာစကားပြောတယ်အဲ့တော့သူစနဲ့ယေဘရဟိဘလုစကားတွေနဲ့သူပြောနေတာလေ supernatural language နဲ့ပြောတာတဘာဝလွန်ဘာသာစကားနဲ့ပြောတာ तू လည်းမသိဘူး तू လည်းမပြောတာအဲ့ထဲရောက်ဝင် तू စကားပြောင်းသွားတယ်ဖခင်နဲ့ तू ကအဲ့မှာစကားပြောပြီဟီတာခလာဘာဟာဆန္ဒဘာကိုထိုလိုဘိုရှန်တေ
ဘလို့နားလည်နေကြလဲသူနဲ့ဘုရားနဲ့ချာမှာ revelation language နှစ်ဦးကြားထဲမှာတဘာဝလွန်ညံနဲ့သူတို့နားလည်နေကြတယ်ဟီထာခန္ဓာလာပါယမျက်စိပွင့်နေစကလုံးတလုံးချင်းစီတိုင်းကမြန်မာစကားဟာကားဆိုတာကနော်အင်္ဂလိပ်လိုကားဆိုတာကားကျွန်တော်အဲ့လိုမျိုးတလုံးချင်းစီ translate လုပ်စရာမလိုတော့ဘူးအဲ့နေပဲမှာဟီခါပါယတလုံးနဲ့ဆိုလဲသူတို့အထိပ္ပယ်အများကြီးရှိတယ်အများကြီးသဘောပေါက်နေတယ်โก๋ဆိုရင်ตัวอังกฤษလို့โก๋ဆိုတာตัวအဲ့လိုမျိုးတလုံးချင်းစီအနက်လိုက်ပြန်စရာမလိုတော့အဲ့အထဲရောက်ဝိုင်းသူတို့ပြောอีดาลาฮามามาซัมดาลาบาဘုရားနဲ့သူနဲ့ဂျားထဲမှာတဘာဝလွန်ဘာသာစကားနဲ့ communicate လုပ်နေတယ်သူတို့နှစ်ဦးဆက်သွယ်နေတယ်ဘုရားနဲ့ဘုံတော်ထဲမှာသင်ဟာဘုရားသခင်သင်ကိုခြားသောဘာသာစကားဆုယေရှုပေးတဲ့ကဒီဘာသာစကားကတရားဟောဖို့ပဲမဟုတ်ပါဘူးဒီစကားသင်တဲ့ဘုရားနဲ့ဂျားထဲမှာလဲဆူတောင်းတဲ့ဘာသာစကားမိတ္တာရာဖွဲ့တဲ့ဘာသာစကားအနေနဲ့သင်ပြောလို့ရတယ်သင်ပြောပြီးဟီတာခါယာလာပါဟုံဒါလာဘဟန်ဒါရဘဟင်ဒါရဘဆမ်ဒါရဘယာဟီကုံဒါရဘဟန်ဒါရဘုံစေခရီဘီဟမ်ဒါရဘဟန်ဒိုရှရဘန်ဒါရဘီယမ်ဒါရဘကဆမ်ထလာဘယာသင်အရဘုံတော်နေနေမိတ်သင်နာမှာရောက်လာပြီသင်ကဘုံတော်နေပယ်ကို create လုပ်နေတာသင် atmosphere ကို change နေတာ the atmosphere is changing now that the spirit of the lord is here hallelujah ဖခင်ရဲ့ဝိညာဉ်တော်ရောက်လာပြီအဲ့မှာလေဒုကြီးက change သွားတယ်အဲ့နေရာကဘုံတော်နေပယ်ဖြစ်သွားတယ်ကောင်းကင်နေပယ်ဖြစ်သွားတယ်သင်အခန်းထဲမှာဖခင်ရှင်ဘုံတော်ယခုပင်နေရာယူလာပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကပ္ပဦးကျန်အခန်းကြီး7ကိုအားလုံးပဲကြည့်ပေးပါဦးကဘာဦးကျန်၁၂အခန်းငယ်၁မှာသာရဖျားသည်လေအာဗရန်ကိုခေါ်တော်မူ၍သင်းပြည်နဲ့တကွအမျိုးသားချင်းပေါက်ဖို့များတဲ့ကထွက်ပြီးလေငါပြလက်တန့်တော်ပြည်တို့သွားလောဖျားကလူတွေတည်းကထွက်ခိုင်းတယ်အမျိုးတွေတည်းကထွက်ခိုင်းတယ်ပြီးတော့ဖျားငါပြလက်တန့်တော်ပြည်ကိုသွားငါပြလက်တန့်တော်ပြည်ကိုသွားအဲ့ဒီပြည်ကဘယ်နာမှာလဲအဲ့ဒီပြည်ကဘယ်နှမိုင်လောက်ဝေးမှာလဲဘယ်နှမိုင်လောက်ဝေးပြီးမှဘုရားဘာပြလာမှာလဲအာဗြဟံကိုဘုရားသခင်ပေးခြင်းနဲ့ပြီကဘယ်နှပေးကျေတယ်လဲဘယ်နှဧကရှိတယ်လဲဘေနာကိုသွားမှာလဲဘုရားဒီပြီပဲလို့စကားပြောမှာလားတကယ်လို့အဲ့ပြီကြီးကကဘာမှာရှိတဲ့ပြီတွေအားလုံးထဲမှာအသေးဆုံးဖြစ်နေရင်ကိုတော့ကျွန်တော်ကိုဒီလောက်လေးပဲပေးဖို့ရွေးကောက်တာလားလို့ဘုရားကပြောခံရလိမ့်မယ်အဲ့ဒါဘုရားသခင်ရာဘလို့ဘုရားလဲငါပြလက်တန်တော့ပြီဘုရားပြခြင်းနဲ့နေပေကဘလောက်ကြေမာလဲဘုရားသခင်ပြခြင်းနဲ့နေနမိတ်ကဘုံတော်နေနမိတ်ဖြစ်တယ်လူတွေမြင်နိုင်တဲ့အတိုင်းတာတဲ့ပို့တော်နေပေဖြစ်တယ်ဒါကြောင့်ဘုရားကအာဗြဟံအခုငါပြောရင်မင်းနားလည်နိုင်မှာမဟုတ်တဲ့အတွက်လောလောဆယ်ထွက်လာခဲ့ပြီးမင်းသဘောပေါက်လာမယ်ငါပြလက်တန်တော့ပြီမင်းပို့သဘောပေါက်လာမယ်ဘုံတော်နေပယ်လို့ခေါ်တယ်ဘုံတော်နေပယ်ကနေလာမဲ့ဖွင့်ပြချက်တွေနဲ့သွားလိမ့်မယ်မင်းဘဝကြီးဟာဘုံတော်နေပယ်ကလာတဲ့ဉာဏ်ပညာ wisdom နဲ့သွားလိမ့်မယ်အဲ့ဒီပညာကဘလုံးပညာလဲဆိုအစွန်းအစုံမရှိတော့ပညာဖြစ်တယ်မစုံတော့ပညာတော့မစုံတော့ဉာဏ်ဖြစ်တယ် infinite wisdom ဖြစ်တယ်ခေါ်သွားမဲ့နေရာကွာ location ကွာမြေကြီးနဲ့မဆက်နိုင်တဲ့နေရာမြေကြီးနဲ့နမိတ်ထက်ကျယ်ဝန်းသောနေရာ infinity နေပဲဖြစ်တယ်အကန့်အသတ်တွေမရှိသောနေပဲလည်းဖြစ်တယ်အဖယားငါပြလက်တန့်သောပြည်ကိုတွားပါလို့ပြောတဲ့အခါအဲ့ဒါကောင်းကင်နိုင်ငံရဲ့နေနမိတ်ဖြစ်တဲ့ဖယားသခင်ရဲ့ dimension ဖြစ်တယ်ဖယားသခင်ကသူရဲ့ဘုံတော်နယ်ပယ်ကိုလာစေချင်တာအသင်ဟာခါနန်ပြည်မှာမရှိဘူးမြန်မာပြည်မှာရှိပင်မဲ့ဘုံတော်နယ်ပယ်ထဲမှာတင်းနေရင်သင်အခုရှိရနေတာဘုရားသခင်ပြခြင်းတဲ့နေရာပဲဘုရားကမြေကြီး geographical location ကိုဘုရားကကြီးမဆိုင်ဘူးဘုရားကဘုံတော်နဲ့ထိနေတဲ့နေရာကိုကြီးဆိုင်တာဘုံတော်ကျင်းဝတ်တဲ့နေရာကိုကြီးဆိုင်တာ။ဘာကြောင့်ဘုရားယေရုရှလင်ကိုအထူးကြီးဆိုင်တာ။ဘာကြောင့်ခါနန်ပြည်မှာခါနန်ပြည်ဖြစ်တာ။အဲ့ဒီနေရာကိုကဘုံတော်ထိနေတဲ့နေရာ။အဲကြောင့်ယာကုပ်က
chow tong kong on bido. Aim out him a pamian as any nea got it, liga, kong in the teeny did it. Ainia, kong in point. Ya go chow tong kong on in ya, Jerusalem, eh? Jerusalem, payman or southern ya. Ainia got more kong in point. That's a payaga. Now, piala tando, pigo lava, suda, piniale. Pong no, sheet in here. Kong in point in here. Tanshino, when you're not low low in here. Kong in money, tin shard in here. Ain't ya out, Jabutia, Jerusalem, Tiupianduazia, Maluro. Paya, the king, Niarima, she. Ajam Johan, can you lima? Itando mala, Jerusalem, Mioto, Matuave, Camero, Nan Winyan, Kukwe Yame, Chinha, Yau say she be. Then who she didn't yama, Pono, she nine. Yiap, then Palom Yamoto, who chose Otherly. A tempia, Abraham Gupiaga, Napialatan of you to Azura, Pono nepe yupura. Pono rega la me punja jetty, Nyampinari, Kanza jetty, Radinetuazi chena. Then Piaga, Penato, I tell you, Yotuazit, and Piali, Abraham Yubiovida, Bino Amuria, Toma Nini, Muma Nini, Mingala Shime, Tatuin, Abraham Yubia, Cora, Tonemasai, Munemasai, Geographical Location Emasaimu Piaga, Bino Muri, Yotemian Yaraya, Pono Piame, Kongin Enemy Piame, Piai, Yamado Piame, not Nangando yet. Bonsan time pinny yame. Oh, Jin Naji Tejin again. I don't pia. Is radio can't be more cogging up. Papiolesro. Minua, na posang make read on you. Minu yaw yin, a minu ye atati, nipongare. Kongin ka la ketu. Atata shime. Kongin ka la ketu, nipong yame. To piatikin, genorugo. Kodwajana. Me genem signbu. Can't be a visor of the dream yaji. Pedeo Kawajanaliso, Pono ne Pedeo Kodwajana. Amen. Hallelujah. Look, Kabaujan Sunday and get Tima. Tara Piadile Abraham who called on Muyet in Pinigua, Yotajin Pabom Yarega Trabile. Na Pialatan or Pido Dualo. Na di Tingo Lumioji Pisse made. And I copia cogenet Pizra Arabe. Lumioji Pinida Boa. Na Kongi baby Tina Mau, Gimiasim, Nemeji Aumianida Boa. ตินนี่ก้องจี้ขันยาดอดูผิดเลยเมก้องจี้ขันยาดอดูก้องจี้ไม่ยาลุญญะนางเงยาได้ดูต๊องเนียาได้ดูก้องจี้ขันยาดอดูผิดเลยเมอังเงตုံးมาตินโกก้องจี้เป้ดอดูโกงาก้องจี้เป้เมตินโกเจ๋งเซดอดูโกงาเจ๋งเซเมเรบยาเมจี้มาก้องจี้ผิดมะล่ะเจ๋งเซจิ้งผิดมะล่ากาอับราฮัมยูเนใส่เนี่ยตรุอ่ะต่อดิผิดเนี่ยเมจี้มาก้องกินเนเป้โกตะกาพ่นเนต่อ อับราฮัมอยู่ริเพิ่นตรุตั้วมะเซนเนี่ยเมจี้มากาวจี้เป้ตั้วมั้ยตรุกาวจี้เป้เมจี้มากาวจี้ตะกาดิพ่นมั้ยตรุอ่ะต่อดิเพิ่นนี่ล่ะเตียนอ้ายต่อผิดเตียนอ้ายต่อผิดดีเมจี้โอเตียนยောက်ล่ะกาวกินตะกาพ่นมั้ยตูอนีเนี่ยยောက်นี่ล่ะกาวกินตะกาพ่นจินล่ะงะเยตะกาพ่นจินล่ะเต็นพอมาอายใส่ล่ะเตียนอะลောက်ที่อี้ป่าอายายောက်ได้ตูจูริโอตั้วมะจิ๋นเซนเนี่ยอหม่องနိုင်ငံကြီးอ่ะตะกาพ่นตั้วมั้ยอามิงคลาริยော
ဖျားကောင်းငင်ကိုဖွင့်နေတော့အသင်းတော်ဖြစ်တယ်။ကြောင့်တင့်ထဲမှာမျက်မှောက်တော်ရှိတယ်။တင့်ထဲမှာဖျားသခင်ခြင်းဝတ်တယ်။တင့်ဟာဘုံတော်ရဲ့ပတ်ဝိုင်းခြင်းဘုံတော်ရဲ့ပတ်ထားခြင်းကိုခံရတော်သူဖြစ်တယ်။အရှက်ကွဲခြင်းလုံးဝမရှိဘူး။ ဒီမြေကြီးမှာတင်ဟာဂျီယိုဂရဖီကယ်လိုကေးရှင်းနဲ့မဆိုင်တင်နေပဲဆိုင်တင်ရှိတဲ့နေရာမှာကောင်းမြတ်ခြင်းနေရှိမယ်တင်ရှိတဲ့နေရာမှာမင်္ဂလာရှိမယ်တင်ရှိတဲ့နေရာမှာကောင်းကြီးရှိမယ်တင်ရှိတဲ့နေရာမှာဝမ်းမြောက်ခြင်းရှိမယ်တင်ဟာဖရာရဲ့အလင်းကိုသင်ဆောင်တော်သူဖြစ်တယ်ခိုင်ငယ်သုံးမတင်ကိုကောင်းကြီးပေးတော်သူငါကောင်းကြီးပေးမယ်တင်ကိုချိန်ဆဲတော်သူငါချိန်ဆဲမယ်တင်အားဖြစ
လူတွေနဲ့မတည့်ဘူးမဟုတ်ဘူးလူတွေကိုကောင်းကြီးဖြစ်စေဖို့ရောက်နေတယ်အပေါင်းစိုးတဲ့သူပါတယ်ကောင်းတဲ့သူပါအားလုံးတင့်အားဖြစ်သူတို့ကောင်းကြီးဖြစ်မှာအဲ့စိုးနေတဲ့သူပြောင်းလဲမှာတင့်အားဖြစ်ဖြစ်တယ်အဲ့အာမင်္ဂလာမင်္ဂလာပြောင်းမှာတင့်အားဖြစ်ဖြစ်တယ်အဲ့အာမင်္ဂလာကို complain တက်ဖို့မဟုတ်ဘူးအဲ့အာမင်္ဂလာတင့်အားဖြစ်မင်္ဂလာဖြစ်လာမယ်
သင်ဟာ game changer ဖြစ်တယ်သင်ဟာ atmosphere တွေကိုပြောင်းပြစ်မဲ့သူဖြစ်တယ်အမောင်ကိုအလင်းဖြစ်ပြောင်းပြစ်မဲ့သူကသင်ပဲအမင်္ဂလာကိုမင်္ဂလာဖြစ်ပြောင်းပြစ်မဲ့သူကသင်ပဲ you are game changer ရာခဘာစာထလာပါယာကဘာဦးကျန်ခန်းကြီး73အခန်းငယ်14ကိုဖတ်ရအောင်ကဘာဦးကျန်73အခန်းငယ်14လောတသည်အာဗြံနဲ့ခွာ၍သွားပြီးမှသာရဖျားသည်အာဗြံကိုခေါ်၍သင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မျောကြည့်လောသင်မြင်သောမြေတစ်ပြင်လုံးကိုသင်နှင့်သင်အမျိုးနွယ်အားငါသည်ကာလအစဉ်အမြဲပေးမည်ဟာဘုရားကအခုတော့ငါပြလက်တန်တော့ပြီမလို့ငါပေးမယ်ကိုတော့ဘာပေးမှလဲမင်းမြင်သမျှကိုငါပေးမယ်ကဘာဦးကျန်15မှာ18ကိုဖတ်ရအောင်ကဘာဦး15အငယ်18ထိုနေ့၌သာရဖျားသည်အာဗြံနှင့်ဗြိဉ္ဉ်ပြုတော်မူလျက်အေဂုဒုမြစ်မှစ၍မြစ်ကြီးသည်ဟူသောဥဖရမြစ်တိုင်အောင်ဤပြည်ကို၎င်းကေနီလူကေနဇီလူကာဒမောနီလူဟိတ်တီလူဖေရဇီလူယေဖိန်လူအာမောရီလူခာနနီလူဂိရဂါရှိလူယေဘူးတိလူတို့ကို၎င်းသင်ဤအမျိုးအနွယ်အားငါအပ်ပေးပြီဟုမိန့်တော်မူ၏ဖျားဘာပြောလဲအေဂုဒုမြစ်မှစ၍ဥပရမြစ်တိုင်အောင်တဲ့အေဂုဒုမြစ်ကနေဥပရမြစ်ထိမင်းတို့မျိုးတွေငါပြေးမယ်ဟာအေဂုဒုဆိုတာအီဂျစ်ဘတ်ဥပရဆိုတာအီရက်ဘတ်ကိုမင်းငါပြေးမှာဥပရထိပြေးမယ်ဥပရဆိုတာဘာဘူးလုံးဒါဆိုရင်အာဗြဟံကိုပြေးမယ်လို့ဖခင်အခုကတော့ location ကို limit လုပ်လိုက်ပြီးအီဂျစ်ကနေဘာဘူးလုံးထိမင်းတို့မျိုးတွေငါပြေးမယ်limit လောက်လိုက်ပြီဘာဖြစ်လို့လဲအာဗြဟံကဘေးကထွက်လာတယ်ဆိုဥပရကထွက်လာတာဘာဘူးလုံကထွက်လာတာဘေးထိသွားလဲဆိုတော့အီဂျစ်ထိရောက်တယ်အာဗြဟံမြင်ခဲ့တဲ့နေနမိတ်ပဲဖခင်အပိုင်ပေးတယ်ဖခင်ပြောပြီးသားမင်းမြင်သမျှတော့အဲ့တော့အိမ်ကထွက်လာကြတဲ့ကနေမြင်ခဲ့သမျှအားလုံးအာဗြဟံပိုင်တာဖြစ်လာတယ်ကျွန်တင်ဘယ်နေပယ်ထိတင်ရောက်မလဲ2020မှာတင်သွားမဲ့ dimension ကဘယ် dimension လဲဆိုတင်မြင်သော dimensionသင်မြင်နိုင်တဲ့လောက်ပဲရမှာ။ယောက်မျက်စိကခန္ဓာကိုယ်ရဲ့စီမီဖြစ်တယ်။မျက်စိမေးရှက်ရင်တကိုယ်လုံးမှောင်လိမ့်မယ်။မျက်စိကြည်လင်ရင်တကိုယ်လုံးလင်းလိမ့်မယ်။ဘလောက်လင်းလာမလဲကဖရဲသခင်ရဲ့အလင်းမေးမိန်တလားလင်းတလားနဲ့မဆိုင်တော့သင်ဘလောက်မြင်တယ်လဲနဲ့ဆိုင်လာမယ်။ဖရဲအလင်းကအရင်လင်းပြီးသားမကျွန်တော်တို့မျက်စိကမေးရှက်တယ်။ကျွန်တော်မျက်စိကမှုန်နေတယ်။ကျွန်တော်တို့မြင်တက်ရင်ဖရဲအိမ်မြင်တဲ့လောက်ကောင်းကြည့်ပေးမှာ2022မှာဖះဘလောက်ထိတင့်ဘဝယူတိုးချဲ့ပေးမလဲရတင့်ဘလောက်တိုးချဲ့ပြီးမြင်နိုင်တယ်လဲတင့်ဘလောက်တိုးချဲ့ပြီးယုံနိုင်တယ်လဲဒီနေ့မှာဘာဝကြည့်လဲအရင်အရေးကြီးတယ်မျက်စိကအမြဲတမ်းမှတ်ထားပါမျက်စိက entertainment အတွက်ပဲမဟုတ်မျက်စိက video recorder ဖြစ်တယ်အဲ့ဒီ recorder ကအရာအားလုံးကိုမှတ်သွားတာပြီးရင်တင့်ရဲ့နှလုံးနဲ့တင့်ရဲ့ဝိညာဉ်နဲ့တင့်ရဲ့ brain ကို तू ကအကုန်လုံးသတင်းပို့ပေးမှာတင့်ရဲ့ idea တွေစဉ်းစားတာတွေဖြစ်ချင်စိတ်တွေယုံကြည်ခြင်းတွေအားလုံးကတင့်မျက်စိကကြည့်ခဲ့တာကနေလာတယ်။ဒါကြောင့်ကိုမရောက်ချင်တဲ့နေပယ်ကိုကိုမျက်စိနဲ့ဘယ်တော့မှမကြည့်ပါနဲ့။ကိုမရောက်ချင်တဲ့ဘဝကိုမကြည့်ပါနဲ့။ဒီနေ့မှာ2020မှာအောင်မြင်ခြင်းနဲ့ဖျားကောင်းကြီးပေးတာလိုခြင်းနဲ့ချီးမြှောက်တာလိုခြင်းနဲ့ဖျားအသုံးပြုတာလိုခြင်းရင်ကြည့်တဲ့နေပယ်တွေပြောင်းပါ။ကြည့်တဲ့နေပယ်တွေကိုချိန်ပါ။ကြည့်တဲ့လူတွေကိုပြောင်းပါ။ဒီနေ့လူတိုင်းရှောက်မကြည့်ပါနဲ့လူတိုင်းကိုရှောက်မကြည့်ပါနဲ့ဘာလို့ဒီမျက်စိကအကုန်သတင်းပို့ပြီးမှာနောက်ဆုံးကျွန်တော်တို့ရဲ့ဝိညာဉ်ကျွန်တော်တို့နှုတ်ကပတ်တော်ဖတ်တယ်ကျွန်တော်တို့ဘာပြောလဲဝိညာဉ်အစာစားတယ်လို့ပြောတယ်ကျွန်တော်တို့မျက်စိကကြည့်သမျှကျွန်တော်တို့ရဲ့ဝိညာဉ်ရဲ့အစာဖြစ်လာတာအဲ့တော့တင့်ရဲ့အိမ်မက်တွေညအိတ်တဲ့ခါအိမ်မက်တွေစိတ်ကူးတွေတွေးတာတွေထင်းတာတွေမြင်တာတွေဘယ်ရလာဒီမျက်စိကိုဂယုမဆိုင်ပဲအကုန်ရှောက်ကြည့်ခဲ့လို့ဒီနေ့ကြည့်တဲ့နေရာတွေမှန်ပါစေမျက်စိကိုဂယုဆိုင်ရမယ်ကြည့်တဲ့လူတွေမှန်ပါစေနှုတ်ကပတ်တော်နားထောင်တဲ့အခါကြည်တဲ့အခါလူမှန်ပါစေသူတို့ရဲ့လျှောက်လန်းတဲ့ပုံစံအတိုင်းပဲသင်လိုက်လျှောက်လန်းခြင်းလေးမှာသူတို့သွားခြင်းနဲ့နေပယ်လောက်ပဲသင်သွားခြင်းမှာကျွန်ဘောရမာလီနှုတ်ကပတ်တော်နားထောင်တဲ့အခါယုံကြည်ခြင်းရှိတဲ့သူတွေကိုနားထောင်ဖျားနဲ့တကယ်သွားတဲ့သူတွေကိုနားထောင်ဘာလို့ဆိုသူတို့သွားတဲ့လောက်ပဲသင်သွားခြင်းစိတ်ရှိတော့မှာသူတို့ယုံတဲ့လောက်ပဲသင်ယုံခြင်းစိတ်ရှိတော့မှာကျွန်တော်ဘောရကိုဘယ်တော့မှအကန့်တကျွန်တော်ဘဝအရင် level တွေမှာကြံခဲ့စီမဲ့သူတွေကိုကျွန်တော်ဘယ်တော့မှမကြည့်ဘူး။ကျွန်တော်ကြည့်ပြီးကျွန်တော်မျက်စိကတည်င်းကုန်ဖို့မှာကျွန်တော်ဝိညာဉ်ကိုကျွန်တော်ဝိညာဉ်အဲ့မှာအားကြီးလာမှာ။ကျွန်တော်ဘေးအထိသွားခြင်းလဲ။ကျွန်တော်တရက်ကြိုင် star ဖြစ်ခြင်းလဲ။
လောကကြီးအတွက်အလင်းဖြစ်ခြင်းတယ်ဖျားဟုံးတော့အသုံးပြုတဲ့သူဖြစ်ခြင်းတယ်လူပေါင်းများစွာကိုကယ်လွတ်ခြင်းတယ်ကျွန်တော်ကြည့်တဲ့သူတွေကိုသတိထားရမယ်ကြည့်တဲ့သူတွေကိုပြောင်းပြရတော့မယ်ရာမာကာရှာထာလာပါယာသင်မြင်သမျှတော့မြေတပြင်လုံးငါပေးမယ်သင်မြင်တဲ့လောက်ဖျားပေးမှာသင်ဘာတွေမြင်ခဲ့ပြီလဲအာဗြဟံကမြမပြည်တိလိုက်မြမပြည်တိဖျားပေးမှာသင်မြင်သမျှကိုဖျားပေးမှာ ฮาเลลูยาอโชอ่ะမြင်တယ်ဩငါတို့อ่ะဘုရားသားသမီးပဲအဲ့ဒါဒီမလို့အပ်ပါအဲ့ဒါတို့အတွက်တို့အတွက်လို့ပဲမြင်ပြီးတင်ရငတ်မယ်ဆိုရင်အဲ့ဒီတိုင်းပဲဖြစ်မှာအဲ့ဒါငါလည်းဖြစ်မယ်အဲ့ဒီနေရာငါရောက်မယ်တရားကျိုင်ငါအဲ့လိုဖြစ်လာမယ်လောကသားတွေတောင်လေရင်ပြန်ဝင်နိုင်ငါလည်းကိုယ်ပိုင်လေရင်ပြန်ဝင်နိုင်ကိုယ်ပိုင်လေရင်စီးနိုင်တဲ့သူဖြစ်လာမယ်ကိုမြင်ရင်ဘုရား
တွေပြီးနိုင်တယ်အကောင်းဆုံးအိမ်ကိုဘုရားငါ့ကိုပြီးနိုင်တယ်မြင်ရင်ဘုရားပြီးမယ်ဒါကြောင့်တင့်ယုံကြည်ခြင်းကိုကြစေတဲ့အတွေးခေါ်တွေထဲ့မဲ့လူတွေအနားမှာမထားနဲ့သူတို့ကတင့်ကိုအရန်လွှမ်းမိုးလိုက်တင့်စိတ်ကူးတွေကကူးဆက်သွားလိမ့်မယ်အဲ့ဒီစိတ်ကူးတွေဖြစ်လာလိမ့်မယ်ဒါကြောင့်ဘလောက်ထိတင့်ဟာဘုရားဘုံတော် level နဲ့ညီမြတဲ့ဘုရားဘုံတော်နဲ့ level နဲ့ညီတဲ့လူဆိုတာမရှိဘူး။ဒါပေမဲ့ तू ကဘုံတော်တပားမှာထက်စင်တပားလို့ပြောရတဲ့ဘဝမှာလောလောဆယ်ကိုထက်မြင့်မာတဲ့ဘုံတော် level ထဲမှာသွားနေတဲ့သူတွေကိုများများကြည့်။ကိုထက်ဝိညာဉ်ရေးရာဘိတ်သိက်ခြင်းနောက်ထပ်ပမာဏတစ်ဆင့်နဲ့သွားနေတဲ့သူတွေကိုများများကြည့်။ဘုံတော်နောက်တစ်ဆင့်ကိုသွားနေတဲ့သူတွေကိုများများမျက်စိကကြည့်ပါ။ဒါမှသင်စိတ်ကူးတာတွေမှန်လာမယ်။အာမင်။သင်ဘဝကိုဘုရားသခင်ကငါပြလက်တန့်တော့ပြီကိုသွားလို့ပြောတဲ့အခါမှာဘုရားသခင်ကအစွန်းအစုံမရှိတဲ့နေနမိတ်ဖြစ်တဲ့အစုံမရှိတဲ့ infinity level ဖြစ်ပါတယ်အဲ့ဒါသင်အဲ့နေရာရောက်ပြီအဲ့ထက်မြင့်မားတဲ့နေရာကိုဘုရားခေါ်အောင်အဲ့ထက်မြင့်မားတဲ့နေရာကိုတည်အောင်သင်ဘုရား infinite wisdom ပေးပါစေအကန့်အသတ်မရှိတဲ့ပညာကိုဘုရားသင်ကိုပေးပါစေသင်ဘဝယခုဘဝနေဒီထက်မြင့်မားတဲ့ level ကိုရောက်လာပါစေ new dimension တွေကိုရောက်လာတော်သူဖြစ်ပါစေကြွယ်ဝခြင်းဟာအကန့်အသတ်မရှိသည့်ကြွယ်ဝပါစေတိုးပွားခြင်းညာလူတွေမှန်းလို့မရတဲ့ဒီတိုးပွားလာပါစေလူတွေခမန်းခတ်တဲ့လူဖြစ်လာပါစေဘုရားရှင်သင်ကိုမင်္ဂလာရှိတော်သူဖြစ်စေမယ်ကြွယ်ဝတော်သူဖြစ်စေမယ်ကောင်းကြီးရှိတော်သူဖြစ်စေမယ်အံ့ဩဖွယ်နမိတ်လက္ခဏာတွေကူးဆက်ခံရပါစေတဘာဝလွန်နေပေတဲမှာရှောက်လန်းတော်သူဖြစ်ပါစေလို့ကျွန်တော်ဒီကနေ့ဆုတောင်းပေးပါတယ်ဟာလေလုယခဏလောက်ဆုတောင်းရအောင်တတတတိယဒီမနက်မှာဆက်ကက်ရအောင်ဘုရားရှင်ငါ့ကိုပို့ကောင်းကြီးပေးမယ်ငါပို့ကောင်းကြီးရတဲ့နေပေတဲကိုသွားရတော့မယ်ငါမျက်စိကိုဒီနေ့ငါကောင်းကြီးပေးတယ်ငါပို့ပြီးတော့ဘုံတော်တဘာမှာထက်ဆင့်တဘာကိုသွားနေတဲ့သူတွေငါပို့ကြည့်မယ်ဘုရားဖိတ်သိမ့်တဲ့လူကိုငါပို့ကြည့်မယ်ဘုရားအသုံးပြုတဲ့သူရဲ့နှုတ်ကပတ်တော်တွေမပြတ်သေးချာငါနားထောင်မယ်လာခါဘာရှိတိမာခါဆာယလာဘာဟိုရီယန္ဒရမကရှိထလာဘာယဟိုရဘကစန်ထလာဘာယရှာရဘဘဘဘဘဣရဘဘလာဘဘဘစန်ထလာဘာခိုရဘရှန်ထလာဘာယမမမမမမစန်ထလာဘာခိုရဘရှန်ထရဘာရီဝီယန္ဒရဘကစန်ထလာဘာယဖျားရှင်ကိုတော့ဒီနေ့နှုတ်ကပတ်တော်ခံယူရတဲ့သူအသီးသီးပေါ်မှာတန်ရှင်သောဝိညာဉ်တော်ဘိသိက်သွန်းလောင်းပေးဖို့ဆုတောင်းပေးပါတယ်ဉာဏ်ပညာသွန်းလောင်းပေးဖို့ဆုတောင်းပေးပါတယ်ကြွယ်ဝခြင်းတွေတို့ပေးဖို့ဆုတောင်းပေးပါတယ်တို့ရတဲ့ဉာဏ်ပညာဟာ infinite wisdom ဖြစ်လာစေပါအကန့်တမရှိတဲ့အဆုံးမရှိသောပညာတော်ဖြစ်လာစေပါ။တုန်နိုင်မဲ့တဲ့ပညာဖြစ်လာစေပါ။ယေရှုနာမနဲ့ကောင်းချီးပေးတယ်။တို့တို့ထဲမှာမြင်နိုင်ဖို့မဆားပါ။မျက်စိဖွင့်ပေးပါ။တို့တို့ဒီ2020မှာတို့ကြည့်တဲ့အရာတွေပြောင်းလဲဖို့ကျွန်တော်ဆုတောင်းပါတယ်။တန့်ရှင်းခြင်းတွေကိုကြည့်ဖို့ကောင်းချီးပေးပါတယ်။တို့ရဲ့မျက်စိကတန့်ရှင်းခြင်းတွေကိုကြည့်သောမျက်စိဖြစ်စေပါ။တို့ရဲ့မျက်စိကဘုရားသခင်ရဲ့ဗိသိက်ကိုကြည့်သောမျက်စိ၊ဘုရားဘုန်းကိုကြည့်သောမျက်စိဖြစ်စေပါမည်ကြောင်းဆုတောင်းပေးတယ်။နှုတ်ကပတ်တော်ကိုကြည့်သောမျက်စိဖြစ်ပါမည်ကြောင်းဆုတောင်းပေးတယ်။ဝိညာဉ်ရေးရဲ့ဖရာသခင်ဖွင့်ပြသောနေပေတွေကိုမြင်တွေ့သောမျက်စိဖြစ်ပါမိကြောင်းကောင်းချီးပေးတယ်။ယေရှုတော်ကြီးလာပါ ਈ လို့ဝန်ခံရင်တို့အတ္တခန္ဓာစိတ်ဝိညာဉ်ကိုကောင်းချီးပေးရင်ယေရှုခရစ်တော်ဖရာနာမတော်မျက်၌ဆူတောင်းစက္ကလျက်အနံပါ ਈ အဖာ။အာမင်။အာမင်။လက်ကုပ်တီးပြီးဖရာရှင်ကိုချီးမွမ်းရအောင်။အရောက်တိုင်းပေါ်မှာဖရာရှင်အံ့ဖွယ်ကောင်းချီးပေးပါစေ။